သွားပါပြီကွာမင်္ဂလာနေ့လေကေမောင်းတော့ဖုန်းကလည်းအားမရှိဘူးသတင်းတွေကြည့်နေရတာဒီလားပြည်သူတွေညီမဒီနေ့ပေါ့နော်နောက်ကြတယ်နောက်ကြတယ်အလုပ်တွေလည်းမပြီးသေးဘူးเนาะအလုပ်တွေကတော့ညီမကတော့ဒီလိုမျိုးပါဒီပေါ့နားရင်လုံရင်နဲ့လုံနေတာဟောအရန်ပြင်မန်းတဲ့အခါတွေရှိသလိုတချို့အခြားတွေကြာလည်းမပြင်မန်းမအောင်အပြင်မှာဘောနော်ဒါပေမဲ့အလုပ်ဆိုတော့တည်တဲ့အတိုင်းပဲနော်ညီမကလည်းနေခင်းနေပါကြတော့အရန်နေမကောင်းဖြစ်ပြီးအိတ်ချင်မှသာအိတ်တက်တာဒီတိုင်းဆိုရင်မအိတ်တက်ဘူးအစာရီဖက်တည်နေဖက်ရှောက်ပြီးတော့ဟိုအလုပ်တာလုံးလုံးနေရတာစိတ်တယ်မှာတည်တယ်မလားအားလုံးကျမ်းမှာချမ်းသာပါစေလို့ဆုတောင်းပေးတယ်နော်အကုန်လုံးညီမနိုင်ငံလူတွေရောတခြားနိုင်ငံမှာနေနေတဲ့ပြည်သူတွေရောအကုန်လုံးဘေးကင်းကြပါစေလို့ဆုတောင်းပေးတယ်နော်မြန်မာနိုင်ငံကြီးလည်းအများဆုံးငြိမ်းချမ်းပြီးတခြားနိုင်ငံပြည်သူတွေလည်းစင်မီတွေအများဆုံးငြိမ်းချမ်းပါသေးလို့ဆိုတောင်းပေးတယ်နော်။အဲ့ဆိုညီမဒီနေ့ပြောမှာကတကြင်းလေးတွေကိုနည်းနည်းပါးပါးဖတ်ပြမယ်။တကယ်လို့ညီမတို့ကြည်နေတဲ့အမြင်မတူတဲ့သူတွေအမြင်တူတဲ့သူတွေရှိလဲညီမကိုနားလဲခွင့်လွှတ်ပေးပါလို့။ညီမကတော့ကြားတိုင်းလည်းမဟုတ်ခွားတိုင်းလည်းမဟုတ်ဘူး။ညီမအမတ်တရားကိုကြိုက်တယ်မျက်နှိုးတယ်။အဲကိုကိုတိုင်းကလည်းဟိုပေါ့နော်။ဟိုမှန်နေတဲ့လူတယောက်တော့မဟုတ်ဘူး။အမားတွေကတော့လူလောကမှာရှိတာပဲဟုတ်တော့မလားညီမတို့တွားနေတဲ့ခီးတော့အရေးကြီးတာကိုမားတာကိုတကယ်လို့သိတယ်ဆိုကိုကပြင်နိုင်ရမယ်ပြင်နိုင်ရမယ်ပြီးရင်ဟိုကိုမားတာကိုသိရင်လည်းပြင်နိုင်ရမယ်ကိုကပြီးပြီဆိုရင်ညီမတို့ကအမှန်အမားကိုခွဲခြားတတ်ရမယ်အစုံမရောက်အောင်တောင်းတောင်းပြဿနာတစ်ခုဖြစ်ပြီးဆိုရင်ညီမတို့ဒေါသနဲ့မဆုံးဖြတ်ပဲနဲ့အကောင်းဆုံးတွေကိုဖြေရှင်းနိုင်ရမယ်ပြီးရင်ကိုကိုတိုင်းကလည်းအမားတွေပါလောက်ခဲ့တော့ရှင်လေဟိုတောင်းမှန်တည်းတောင်းမှန်အရေးကြီးကညီမပြောချင်တာတာဝန်ယူမှုတာဝန်ခံမှုရှိရမယ်ဒါပဲညီမပြောချင်တာတိလားပြီးတော့ဒေါသနဲ့မဖြေရှင်းနဲ့တီးခန့်စိတ်ရှိလမ်းကြောင်းမှန်တဲ့နော်အဲ့ဒါကိုပြောတာအဲ့တော့ညီမဒီနေ့တရင်လေးနဲ့ဖတ်ပြမယ်စကားပြောရရင်မကြားချင်ဘူးပြည်သူတွေလည်းတရင်လေးသိချင်နေကြမှာပဲဟုတ်တယ်မလားညီမပြောတဲ့တရင်လေးအကုန်လုံးကိုအားလုံး credit ပေးပါတယ်လို့ညီမဒီကနေ့ပြောပါတယ်နော်ညီမတက်လို့သိလို့ပြောတာမဟုတ်ဘူးနော်ပြည်သူတွေကိုညီမလည်းဖေဖော်ဝါရီနှစ်လပိုင်းကစပြီးညီမတို့တိုင်းပြည်အတွက်လိုအပ်တယ်လို့ညီမအကောင်းထဲမှာဝင်လာတယ်ညီမပြောပြတာနော်တချို့ကတရင်နေတိတ်မဖက်ကြအောင်အမားမှန်မခွဲခြားတတ်တဲ့သူတွေရှိတယ်။ဒါတွေကိုညီမဘသူ့အမအပြစ်မပြောပါဘူး။ထားလိုက်တော့အစကားတွေအများကြီးမပြောတော့ဘူး။အဲ့တော့ဒီနေ့ဖတ်ပြမယ်နော်။ဒီနေ့ရတဲ့တိလား။ဒီမနေ့ကညီမဖတ်ပြလေဒီနေ့စက်တင်ဘာလဒီနေ့နေ့ရက်နေ့နော်။ဒီနေ့တင်ရက်နေ့ညီမဖတ်ပြမယ်ဆိုတော့မနေ့တော့ကွာညီမပြောတဲ့ NUG နဲ့ဒီ NUG အဖွဲ့ပေါ့နော်။ဒီဝလတ်မှာတွားပြီးတော့တိုက်ပွဲဖြစ်ကြလေဝလကပြည်သူအဖွဲ့တွေဟာဒီပေါ့ဝလကကွယ်ဗိုလ်ချားကြီးဖွဲ့တွေဟာသူတို့ကညီမမနေ့ကတောင်ပြောလိုက်သေးတယ်ဒီမှားရွေးပြီးတော့ဆုံးဖြတ်တာလားဒါမှမဟုတ်တကယ်လားဆိုတာညီမလည်းမသိဘူးเนาะညီမမြေပြင်မှာမဟုတ်တာเนาะဒါပေမဲ့သူတို့ဒါတရင်ထွက်တယ်ဆိုမှတော့ဒါပေါ့เนาะမြေပြင်မှာတခုခုလွဲချော်မှုရှိနေတယ်လို့ဆိုတာညီမခံမှန်းမိတယ်เนาะအဲ့တော့ကကြတော့အဲ့ဒီပေါ့เนาะပြောမယ်ဆိုရင်တော့စီရီယံမေဝင်ထားတဲ့သူလည်းပါတယ်တဲ့အဲ့ဒီဗိုလ်ကြားကြီးတို့ဖွဲ့တယ်မှာစီရီယံမေဝင်ထားတဲ့သူလည်းပါတယ်ပေါ့ကွာစီရီယံမေဝင်ထားတဲ့သူလည်းပါတယ်ဒါပေမဲ့အဲ18ရက်နေ့မှာအော်ဟောင်းအဲ့နေ့မှာပေါ့ကွာသူ့ကိုပြည်သူလူထုတွေကနေပြီးအဲ့ဗိုလ်ကြားကြီးတို့ဖွဲ့တွေကနေပြီးတော့ဒီငွေတောင်းခံတာတွေပါတယ်ရှိတယ်ဆိုတဲ့တည်င်းနေပြည်သူတွေတိုင်ကြားမှုတွေရတာတွေကနေပြီးတော့အားနဲ့ NUG ဖွဲ့ရနေပြီးတော့ပါကဖဖွဲ့ရနေပြီးတော့ဒီခုအဲ့ဒီဟောပေါ့ဝလက်အဖွဲ့ဗိုလ်ကြားကြီးဖွဲ့ကိုသွားပြီးတော့သူတို့ကသွားတာသွားတော့ခါကြတော့အမှန်တော့သွားလိုက်တာအင်အားလုံးရင်းနဲ့သွားတာသွားတဲ့ခါမှာဟိုဘက်ကဘိုးကြားကြီးကပြက်တာမဟုတ်ဘိုးကြားကြီးတပည့်နှစ်ယောက်ကနေပြီးတော့သူတို့ကလည်းဆရာနာရှင်မှတ်လို့တနက်နှစ်ချက်ဖောက်လိုက်တာနဲ့အဲ့မှာအချင်းချင်းပဋိပက္ခမှုတွေဖြစ်ပြီးတော့ပြောမယ်ဆိုရင်ကွာပြစ်ခတ်မှုတွေပြက်တာဖြစ်တော့ခါမှာညီမမနေ့ကလည်းပြောပြဒါပေမဲ့ဒီနေ့ပြောတာမနေ့ကတစ်ချက်လူသွားတာပါလဲဆိုတော့သူကကိုဝင်ဆောင်မျိုးသမီးပါတယ်အဲ့မှာစီရီယံမေပါမယ်အလုံးပေါင်း6ဦးကိုအန်ယူဂျီကဖမ်းသွားတာအန်ယူဂျီဖွဲ့တွေကဖမ်းသွားဒါပေမဲ့ဒါကဘာကြောင့်ဖမ်းတာလဲဆိုတော့ညီမတို့ကမြေပြင်မှာမဟုတ်တဲ့အတွက်တီတီချာချာရေးရရမသိဘူးသူတို့မှလည်းသူတို့အကြောင်းအရာတွေတခုခုရှိလို့နေမှာပေါ့နော်ဒါပေမဲ့အခုကပေါ့လူမသေးခင်ပေါ့နော်ဟိုလူမသေးဘဲနဲ့ပြဿနာတခုကကောင်းကောင်းမွန်မွန်ဖြေရှင်းသွားလိုက်ရင်တော့ကောင်းတယ်ဒါပေမဲ့အခုကပြက်ခတ်မှုတွေဖြစ်တာဆိုတော့လူတွေသေးကုန်တာပေါ့နော်အဲနှစ်ယောက်သေးတယ်ဘိုးကြီးဝက်လက်ဖွဲ့ရနှစ်ယောက်သေးတယ်ဒါပေမဲ့ဘိုးကြီးကပေါ့နော်သူကတဲ့ဘိုးကြီးအဖွဲ့ရတဲ့သူကပေါ့ကွာသူတို့အဲ့ဒီအဖွဲ့ရပြောမယ်ဆိုရင်တော့အဲ့ဒီအဖွဲ့ရပေါ့နော်သူတို့ကဒီတကယ်မြေပြင်မှာဟုတ်လားမဟုတ်လားဆိုတော့ညီမတို့လည်းမသိဘူးတခုခုမာရင်လို့လားဒါမှမဟုတ်တကယ်ပဲလားညီမတို့မသိဘူးပေါ့နော်ပြောမယ်ဆိုရင်တော့ဒါကောင်းကောင်းမွန်မွန်ပြောမယ်ဆိုရင်တော့အမှုကိုကောင်းကောင်းစင်တော့ကောင်းတာပေါ့နော်ဒါပေမဲ့သူတို့တွေကတော့အလိုပြက်ခတ်မှုတွေဖြစ်သွားတယ်ဆိုတဲ့အကြောင်းပြောပြတာ6ဦးဖမ်းသွားတယ်
အဲ့ဒါ6ဦးဖမ်းတာနောက်ပိုင်းပြဿနာတွေကတော့ညီမလည်းမသိဘူးเนาะတရင်တွေကအတိုင်းလေးညီမဖတ်ပြမနေ့ကပြောတဲ့ဟာလုံနေခဲ့လို့အဲ့ CDMA ရဲ့ကိုဝင် CDMA ကိုဝင်ဆောင်အပါဝင်6ဦးအဲဟိုပေါ့အဲ့ဟိုဘက်ကအန်ယူဂျီဘက်ကဖွဲ့ထားတယ်ညီမတို့ဒီပကဖအဖွဲ့ကခေါ်ဆောင်သွားတာပြောမယ်ဆိုရင်တော့ကွာတကယ်ပဲသူလိုပြောတဲ့ပြဿနာတကယ်ပဲဖြစ်လို့လာတော့ညီမတို့လည်းမသိဘူးလေเนาะဟုတ်တယ်မလားညီမတို့ကပြည်သူတွေဆိုတော့ညီမအမှန်တရားကြိုက်တယ်လေပြည်သူတွေဆိုတော့ညီမတို့ကတည်င်းလေးဖက်ပြပဲရှိတယ်ဒါပေမဲ့ညီမကတော့ပေါ့ကွာကိုကဒါတော်လိုင်းလေးလုပ်နေတဲ့သူတွေတကယ်မှန်တယ်ဆိုရင်တော့ကိုရဲ့အချင်းချင်းတွေအလိုမျိုးတက်ဖြတ်တိုင်းပိုင်းမလိုချင်ဘူးအာပြဿနာတစ်ခုဖြစ်ရင်ကောင်းမွန်မွန်ဖြေရှင်းမယ်ကောင်းမွန်မွန်ကိုမဟုတ်ဘူးဆိုလဲကောင်းကောင်းမွန်မွန်ဆွေးနွေးမယ်ညီမကတခါလေကြာအလိုပေါ့နော်တယောက်နဲ့တယောက်ဆွတ်ဆွေးမမြင်မဲနဲ့ဆွတ်ဆွေးရတာတွေထက်ပေါ့ကွာမျက်နှာချင်းဆိုင်ပြီးရှင်းလိုက်ရတာတို့ကောင်းဆောင်ချင်းတဲ့ပြီးပြောရတာတို့ကကောင်းတယ်တခါလေကြလည်းတချို့အရာတွေကမြေပြင်မှာရှုပ်ထွေးတော့ညီမတို့အများကြီးနားမလဲဒါကြောင့်မလို့ညီမတို့တခါလေတည်င်းလေးဖတ်ပြတဲ့ခါကျညီမတို့နားမလဲတဲ့အရာကြညီမတို့ကရမ်းမပြောရောပြောလိုက်ပြီဆိုကိုပြောတဲ့ဟာကြီးကအဖက်တင်သွားပြီးတော့ဟိုကိုကမကောင်းဘူးတည်ရမလားအဲ့ကြတော့မလိုလားတဲ့ပြဿနာတွေဖြစ်ပြီးတော့ဟိုကိုတော့မှအထင်လွဲနိုင်တယ်တည်ရမလားနော်အဲ့ဒါပြောပြနောက်တစ်ခါကျတော့ကွာညီမတို့ဒီအော်ဂုလ18ရက်နေ့ကနေစပြီးတော့တဲ့နော်အော်ဂုလမဟုတ်ဘူး22ရက်နေ့ကနေစပြီးဒီနေ့စတေမာလာတရက်နေ့အထိညီမနောက်ကမြင်ရလားအဲ့ဒါမန္တလေးကကျုံလေမန္တလေးကိုညီမချစ်ပါတယ်တိလားမန္တလေးကိုချစ်ပါတယ်မန္တလေးရဲ့အရင်ဟိုးတော့နေခဲ့တဲ့ပုံစံလေးတွေကအရင်ပြောဖို့ကောင်းတယ်နော်ညီမနေခဲ့ဘူးတယ်လေညီမကတော့ပေါ့ကွာဒီအာနာသိမ့်မှုတွေဖြစ်သွားလို့ညီမစိတ်မကောင်းအာနာသိမ့်မှုတွေမဖြစ်ညီမတို့မြန်မာနိုင်ငံကြီးကအာနာသိမ့်တာပဲဖြစ်ဖြစ်ထိန်းတာပဲဖြစ်ဖြစ်ကွာနော်သူတို့ကနိုင်ငံကိုတည်ငြိမ်အေးချမ်းအောင်လို့သူတို့ဘက်ကပြောတာတော့အဲ့လိုပြောတာပေါ့နော်ဒါပေမဲ့ဘလို့တွေပဲဖြစ်သွားပြစ်သွားညီမတို့တိုင်းပြည်ကကွာပုံမှန်အေးအေးဆေးဆေးလေးနဲ့ဖြေရှင်းရမယ့်ဟာခုလိုမျိုးတွေပဋိပက္ခတွေဖြစ်သွားတော့မကောင်းတော့ဘာဖြစ်လဲဆိုပြည်လူလူတွေတေးတယ်ထွက်ပြေးရတယ်ဟာတိုင်းပြည်ကဒီမငြိမ်မသက်တွေဖြစ်တော့အားလုံးစီးပွားရေးတွေချွတ်ချုံကြပြီးတော့ကဘာလုံးလို့လို့ပါပဲမလုံခြုံဘူးပတ်စံချမ်းသာတဲ့သူလည်းဆင်းရဲတဲ့သူလည်းစိတ်မချမ်းသာအောင်ဟုတ်တယ်မလားအဲ့မန္တလေးမှာဆိုအရင်တော့ဆိုရင်ညီမမှတ်မိတယ်အဲ့မှာကြုံကြီးတွေ့လာညီမအဲ့တော့ကဆိုရင်လေညီမအမတွေနဲ့မိမိတို့နဲ့အမျိုးတွေဆိုရင်အဲ့မှာသွားဘူးတယ်ညီမငငယ်တော့ကဆိုမှတ်ပြီးတော့နေရာတွေတော့ဒါပေမဲ့မှတ်မိတဲ့နေရာလေးကတော့အဲ့ဒါတော့မန္တလေးတောင်နဲ့တိတ်မဝေးဘူးပြောမယ်ဆိုရင်ကွာအဲ့မန္တလေးကြုံကြီးကဘလောက်ထိကြည်ရကြက်တည်ရှိလဲဆိုအရင်တော့ဆိုရင်အခုလည်းကြက်တည်ရှိပါတယ်မရှိဘူးပေါ့အဲ့မန္တလေးကျုံကြီးကတကြံတွင်းဆိုလဲပြောစရာကောင်းတယ်ကျုံကြီးရှိမှညီမကဘူးလေတိလားအရင်တော့အလုပ်တွေညီမကအဲ့လိုပဲပျော့ပျော့နေတတ်တယ်ပျော့ပျော့နေတတ်တယ်စိတ်ချမ်းချမ်းသာသာနေတတ်တယ်ဟိုဘယ်လိုပြောလဲကွာကောင်းတယ်မှာတအားအာယုံနောင်းမဲ့ဟာဆိုတိတ်မတွေးကိုယ့်အတွက်ပူလောင်မဲ့ဟာဆိုတိတ်မတွေးပြောချင်တာအဲ့မန္တလေးကျုံကြီးကျုံတဲ့ကျုံကြီးကပျော့စရာကောင်းတယ်အရင်တော့ဆိုရင်ညီမမိမိနဲ့မိုးချုံည12နာရီမှပေါ်တော့အဲ့မန်းလေးတဲ့ဟိုညီမသွားတော့ခါကျတရင်နေပြောရင်းနဲ့တော့ဘာမှမဟုတ်ဘဲနဲ့ပါလိုက်အောင်မယ်နည်းနည်းလေးအဲ့တော့သွားရင်းနဲ့ညဆနာနာရီမှာပြန်ပြီဆိုရင်ဘယ်တခိုးချဖို့မှမရှိဘူးကဲချီချင်းတော့ချီချင်းချီချင်းအဲ့မန်းလေးကျုံကိုကိုယ်နဲ့ဒီပဲနဲ့ရှောက်ရတော်တော်ဝေးတယ်လေအဲ့တော့ညီမငိုတာပေါ့မမေကပြောပြညီကတအားငိုတာတဲ့လမ်းလျှောက်ချင်လို့ငိုတာတဲ့ငိုတော့ခါကြတော့တဲ့အဲ့ဘာမှတခိုးလည်းမရှိဘူးချဖို့လည်းမရှိဘူးအဲ့မန်းလေးကျုံမှာနော်အရန်ပြောဖို့ကောင်းတာမနဲ့ဆိုလဲအစော်ကြီးဖေဖေကလေဖေဖေကဘိန်းရှိတယ်အဲ့တော့ဘိန်းလေးပေါ့နော်အရင်ကညီမဖေဖေကပေါ့ကွာတာမန်အလုပ်သမားပါပဲပြောမယ်ဆိုဖေဖေကလည်းအဲ့လိုပဲဟိုကိုဖင်ဖို့လို့ကိုပြောက်တာမဟုတ်ဖေဖေကအဲ့လိုပဲပြည်သူလူထုတွေကိုတအားချစ်တာသူ့ကိုချစ်တဲ့သူတွေအရန်ပေါ်တာသူတည်တော့ခါကျသူအာသူဘတော်တော်စီးတယ်တိလားအာသူဘမှာအရန်စီးရနော်ဟိုတအားကိုစီးရတယ်ပြောမယ်ဆိုရင်အောင်းအောလောက်ပါလေဆိုမှအကုန်လုံးပေါ့လမ်းတွေတောက်ချောက်အကုန်ပြည့်ရသူ့ကိုအရန်ချစ်တဲ့သူတွေများလေနာမည်ကြီးလို့လိုက်ပို့တာမဟုတ်ဘူးချစ်တဲ့သူတွေများတာเนาะချစ်တဲ့သူတွေများလို့လိုက်ပို့တာနာမည်ကြီးရမဟုတ်ဘူးသူဒီပါမလည်းမဟုတ်ဘူးအဲ့လိုပေါ့လူချစ်လူခင်ပေါ်များတာပေါ့เนาะပြောမယ်ဆိုရင်ကွာဖေဖေကသူများမလုပ်ချင်တဲ့အရာလေးဆိုလဲလုပ်ပေးတယ်တီးခန့်တယ်စိတ်ရှည်တယ်တုံတန်အောင်ဆိုစကားတွေဆိုလဲညှင်းခုန်ပြီးပြောမနေဘူးသူပြောလို့ရတဲ့သူတော့ပြောပြတယ်တန်တိုင်းတွေအဲ့တော့ကွာညီမလည်းဖေဖေတော့တူလာလားမသိဘူးအဲ့လိုဖေဖေကအလုပ်သမားကိစ္စတွေလည်းဝင်ပြောတာတွေရှိတယ်အလုပ်သမားတွေလာစားမတူးလို့ဝင်ပြောတာတွေရှိတယ်ပြောတော့ခါကျအဲ့လိုမျိုးအဲပြောမယ်ဆိုရင်တော့ကွာအရင်တော့ဖေဖေကလည်းသူရဲကောင်းပြီပေါ့နော်ဖေဖေအမွေနဲ့လဲလောက်ယူတာအဲ့တော့ခါကြညီမပြောချင်တာကတော့အရင်တော့ကမန္တလေးမှာနေရစိတ်ချမ်းသာတယ်ဆိုတော့ပြောပြတာအဲ့လိုပဲနှက်ခမ်းကလည်းကိုယ်ရင်တာစက်နေပြောသွားတာအဲ့တော့ခါကြတော့ညီမပြောချင်တာအဲ့မန္တလေးအကြောင်းလေးကိုပြောရင်းနဲ့ပြောပြတာပါနော်အခုကခေတ်ခါမကောင်းဘူးဆိုတဲ့အကြောင်းကိုပြောပြ
မန္တလေးတည်ရင်တော့ရှုခင်းနေလဲတအားလာတယ်နိုင်စင်ကြီးတို့ဘာလို့ညာတို့အားကြည့်လိုက်ရင်ကိုမန္တလေးကမြေပြန့်ကြတဲ့အတွက်ဟိုဘက်ဒီဘက်အကုန်လုံးကပပက်လေးရစီးပွားရေးစီးကွက်ကစားကောင်းတယ်ရန်ကုန်မှာလည်းကောင်းတယ်မကောင်းဘူးဒါပေမဲ့မန္တလေးမှာလည်းနေလို့ကောင်းတယ်ပြောချင်တာမန္တလေးကနေရာဌာနကျေတယ်ကွာရှုခင်းနေတအားပေါ်တယ်ဥမာစကိုင်းတောင်သွားမလားစကိုင်းတောင်ရဲ့ဟိုဘက်မှာကံပတ်လမ်းမှာဆိုစိတ်ကူးရင်စရာတွေပြောမယ်ဆိုရင်အခုတော့ညီမတို့ခေတ်ခါမကောင်းတဲ့အတွက်စိတ်ကူးသွားမြင်နေနောက်ကတခိုးလို့ဓမြတို့လာမှာနော်အတွဲလေးသွားမချိန်လိုက်နေနောက်ကဓမြလာမှာအရင်တော့ဆိုရင်အတွဲတွေဆိုလဲချိန်နေကြအတိရမလားဟိုညီမပြောချင်တဲ့လမ်းကိုပြောပြရင်နော်ညီမမှတ်မိရမန်းလေးမန်းလေးတေစကိုင်းမန်းလေးလိုင်းနဲ့လမ်းရှိတယ်နော်အဲ့စကိုင်းမန်းလေးတက်တက်သွားလိုက်မယ်ဆိုစကိုင်းလမ်းကိုရောက်သွားမှာဟုတ်ပြီလားစကိုင်းလမ်းကိုတက်တက်ရောက်သွားမှာခိုးဘက်ကိုချိုးလိုက်မယ်ဆိုရင်အဲလမ်းတလမ်းရှိတယ်အဲ့ဒါအကြာညီမတို့ကွက်တစ်တို့ရန်နာပုံဘက်တို့ရောက်သွားမှာအဲ့ဘက်မဟုတ်ဘဲနဲ့ဟိုအနောက်ထဲကိုဆင်းမယ်ကွက်တစ်ကနေပြီးအနောက်ထဲကိုတက်တက်ဆင်းမယ်နော်ကွက်တဲ့ဒီလိုဟိုပေါ့မီးပွိုင်လမ်းဆုံးရှိရအဲ့မီးပွိုင်လမ်းဆုံးကနေပြီးတော့ဒီဟိုဘက်စကိုင်းဘက်ကိုမသွားဘဲနဲ့ဟောအနောက်ထဲကိုတက်တက်ဆင်းမယ်ဆိုရင်ညီမတို့ကံပလန်းကြီးရောက်သွားမှာတိလားကံပလန်းဟိုဘက်ထိသွားလိုက်ကံပလန်းကြီးရောက်သွားမှာအဲ့ကံပလန်းကနေသွားလိုက်တာတပြန်နေတယ်ညီမတို့စကိုင်းမန်းလေးလမ်းကံပလန်းရွှေတချောင်းမြောင်းတို့ကျွဲစုံစေးတို့ရောက်သွားမှာအဲ့လမ်းရဲ့ view တော့အကောင်းလားအဲ့ကနေတက်တက်သွားရင်ညီမတို့ရန်ကုန်ဟိုဘက်အဲ့လမ်းနေအကုန်သွားရတယ်ကွာပြောမယ်ဆိုရင်လမ်းကြောကျွမ်းတဲ့သူဆိုရင်ပြောချင်တဲ့အဓိကရွေးချက်ကအဲ့ဒီလမ်းနေဆိုတအားလာနော်တအားကိုလာရှုခင်းနေနဲ့ပါနေအဲ့မှာစိတ်ကန်းနေရှိတယ်လေတင်မောစိတ်ကန်းနေလာတယ်ကျွဲသွန်းစီမှာငားတွေလာပြီးတော့ပို့တယ်ပြောချင်တာအဲ့ကနေဟိုကတက်တက်သွားလိုက်မယ်ဆိုရင်ညီမတို့စကိုင်းမန်းလေးစကိုင်းတောင်ကြီးရောက်သွားတာနော်ရှုခင်းနေတကုံလာတာပြောမယ်ဆိုရင်ကွာမြို့တဲ့ရက်ွက်တွေထဲမှာည9နာရီလောက်ဆိုညီမဆိုရင်တော့အဲ့ဘက်တွေသွားထိုင်တာရှိတယ်စကိုင်းတရာစကိုင်းတောင်ကြီးကိုသွားပြောသွားကြည့်ရဒီမြကန်းတစ်ပေးရနေပြီးတော့ဟိုမှာမြင်နေရစကိုင်းတောင်ကြည့်ရအရန်လာတကြီဆွဲလို့လည်းကောင်းတယ်ညီမဆိုရင်အလုံးနိုင်ဘေးမှမတော်ဘူးတိလားတခါလေတော့အဝေးကြီးကိုညီမဖာညီမနော်ကားငါပြီးတော့ညီမတငယ်ချင်းနေနဲ့အေးအေးဆေးဆေးအဲစကိုင်းတောင်ကြီးကိုတော့ကြည့်တာနော်အရန်မဲပြီးတော့ညီမရေချိုးသေးတာရေကကြာကိုမချိုးတိုင်မချိုးနဲ့ရေကွာအေးအော်ပြီးမြည်ရေဆိုရေကကြည်တောင်းတာဆင်းလိုက်တာနဲ့အေးစိတ်နေတာပဲအဲ့ဒါညီမကရှာရှည်ပြီးတော့ဆင်းတာပလုံးဆိုနစ်သွားတာတိလားဒါတော့မှညီမကူးတာမြန်လို့ညီမရေတော့ကူတက်သွားတယ်အဲ့လိုပဲရေနစ်ပြီးတော့ပြန်ကူတက်တာရေ3ခါနစ်တာလေ3ခါနစ်တောင်ညီမပြောဦးပါတယ်နော်စကားပြောရရင်မရှိချင်ဘူးရှာရှည်ပြီးကိုအเจ้าနေပါတာနော်အဲ့တော့ကကြာဘာလေးပါလို့ပါမှလည်းမသိတော့နော်အဲ့တော့ညီမပြောချင်တယ်ပုံစံညီမရေကူးတော့ခါကျတော့ရေနစ်သွားတာနစ်သွားတော့ခါကျညီမတငယ်ချင်းကတအားကူလာကြွမ်းတက်တယ်သူ့ကိုအားကူလို့လိုက်ပါတယ်ဆိုမှညီမတို့ကအဲ့ဒါကြောင့်လူကသူများကိုတအားအားမကူနဲ့ကိုကိုကိုလည်းညံနေရှိရမယ်ဆိုတော့အဲ့ဒါကိုပြောတာညီမငငယ်လေးကလှုပ်တဲ့ကင်နဲ့သွားတဲ့လာတဲ့အပေါ်တွေမှာညီမပညာတွေယူတာငငယ်လေးကညီမကပဲဘာဖြစ်အောင်မသိပါဘူးကွာငငယ်လေးကပဲဆက်ဆုတာလားမသိဘူးတိလားဆက်ဆုတယ်ဆိုတော့သူများအကြောင်းတွေကိုဆက်ဆုတာမဟုတ်ဘူးနော်ကို့အကြောင်းကိုအဲ့လိုမျိုးမှတ်သားခဲ့တာဘယ်မှာသွားရင်ဘာဘယ်မှာသွားရင်ဘာအဲ့လိုမျိုးညီမမှတ်ထားတာအုံနောက်ထဲမှာမှတ်ထားတာအညီမရေနစ်တော့ခါကြ3ခါနှစ်တာရေနစ်တာညီမဟိုးအောက်ထဲထိရောက်သွားအဲ့ချိန်မှာညီမဟိုလိုရင်းနဲ့တူရင်ပြောမယ်ဆိုရင်ကွာညီမသူများကိုအားကိုးလို့လိုက်သွားကမှသူများကကိုယ်ကိုဂယုမဆိုင်ကိုကလည်းကိုယ့်ကိုဂယုမဆိုင်တော့ရေနစ်သွားရေနစ်သွားတဲ့ခါမှာညီမဖားကူးကူးလိုက်တာကူးလိုက်ပြီးတော့ညီမဟိုးဘက်ကန့်ရောက်သွားဟိုဘက်ကန့်ရောက်သွားညီမကိုပြောက်လို့လိုက်ရှာကြဒါပေမဲ့ညီမရေကူးတက်သွားတာကိုပြောပြတာနော်3ခါမြောက်ဆိုရင်သေးတာနော်ညီမမသေးဘူးရေကူးတက်သွားတယ်ပြောချင်တာအဲ့ကနေပြီးတော့ညီမကြီးဆိုရင်တိတ်မကြောက်တော့ဘူးပေါ့ကွာဘလို့ကူရလဲဆိုတာအထာကိုတိသွားတိတယ်မဟုတ်လားအားနဲ့ညီမအေးအေးအော်လေးမြစ်ပတ်သွားတော့လဲအဲ့လိုပဲရေဆင်းတယ်ရေဆင်းပြီးညီမချိုးတယ်ချိုးတော့ခါကျတော့အဲ့လိုပေါ့ဟိုနန်းဒီနန်းအဝေးကြီးတော့မကူနိုင်ဘူးပေါ့ကိုစကေးကိုတိထားတာဟုတ်တယ်မဟုတ်လားကိုကရေကူတတ်တယ်ဆိုပြီးတော့နှစ်ပြန်လောက်တော့ကိုအပြန်ကြမကူတတ်ဘူးလို့လုံးမလမ်းနေကြွတ်တက်နေမှာနော်ပြီးတော့ညီမကြွတ်တယ်ပါအဲ့လဲစီးဘူးတယ်လေကြွတ်စီးတာကြွတ်စီးတယ်အဲ့လိုမျိုးပေါ့နော်အရေးကြောင်းဆိုရင်ရေတွေလာပြီဆိုရင်ဘလို့လုံးအောင်လဲဆိုတော့လဲတိတယ်အဲ့လိုမျိုးကိုကိုတော့အသက်ကယ်တတ်တယ်ပြောချင်တဲ့အရွယ်အဓိကရွယ်ချက်ကမန္တလေးမှာနေလို့ထိုင်လို့ကောင်းတယ်လို့အရောင်ပြောတာနေရာလဲကျေတယ်မြေကွက်တွေဆိုအကျေရွယ်ခုသူများနိုင်ငံတွေဆိုနေရာလေးချင်းချင်းလေးအခုတီးစင်းမှုနိုင်ငံဆိုညီမတို့မြန်မာနိုင်ငံရဲ့အသုံးပုံပုံတပုံတော့မရှိဘူးပြောချင်တာတကယ်ပြောတာဒါပေမဲ့ဒီမှာတိုးတက်တယ်ဆိုတော့သူတို့ကလူအင်းမြင့်နဲ့တိုးတက်တာပညာရေးချင်းတွေနဲ့တိုးတက်တာပြည်သူလူထုတွေကိုသူတို့ကဟိုမြင့်တင်ပေးတာပြောမယ်ဆိုရင်သူတို့ကငယ်ရွယ်တဲ့သူတွေကိုသူတို့မြင့်တင်ပေးတာလူကြီးတွေကဘောကောင်းတယ်ညီမပြောချင်တာကတော့လက်မစားဘူးဒါကြောင့်မလို့ဒီနိုင်ငံကနံပါတ်1စီးရင်ထဲမှာဝင်တယ်နံပါတ်1ပေါ့နော်ပြောမယ်ဆိုရင်လက်မစားလဲလက်မစားဘူးအဲညီမြရတယ်ပြီးတော့နိုင်ငံတကာစီးပွားရေးတွေကိုသူတို့ခေါ်တယ်ခေါ်တဲ့အတွက်နိုင်ငံတကာစီးပွားရေးတွေလည်းဒီမှာလာတယ်လာတဲ့အတွက်သူတို့ပြည်သူတွေလည်းပညာတတ်တယ်သူတို့နိုင်ငံကလည်းတိထမကတတ်တဲ့ပညာတွေကိုသွားပြီးသင်ယူခွင့်နေရှိတယ်သူတို့ဒီနိုင်ငံရဲ့အကြောင်းလေးတွေကိုညီမနည်းနည်းကြားညက်ပြောတာပါညီမလည်းဒီနိုင်ငံရဲ့အကြောင်းကိုအများကြီးတော့မသိသေးပါဘူးဒါပေမဲ့ညီမသိတဲ့လောက်လေးမျှပေးတာနော်
ပြောချင်တာသူတို့လူကြီးကကောင်းတယ်တရားဥပဒေနဲ့လည်းညီညွတ်တယ်လောက်တဲ့ဟာတွေကလည်းကြည်ပါလားညီမတို့အရင်တော့ဆိုမလေးရှားမအားကြီးဈေးမိတဲ့တရားဆိုလဲကြည်လိုက်သူတို့တေးတန်းပြီးလိုက်တာနော်အားလုံးသူတို့နိုင်ငံသားတွေကလည်းကန့်ကွက်တယ်လေဒါပေမဲ့မရဘူးသူရဲ့တရားဥပဒေကတရားဥပဒေတိုင်းပဲသွားတာတေးတန်းပြီးလိုက်တာညီမပြောချင်တာအဲ့လိုမျိုးတွေပေါ့နော်စီမင်းစီကန့်နေပြီးတော့သူတို့လူမျိုးတွေဆိုရင်သူတို့ရဲ့လူမျိုးတွေဆိုရင်ညီမသိသလောက်ပေါ့သူများမျှတာလေးတွေညီမစာတွေကနေဖတ်ပြသူတို့လူမျိုးတွေဆိုရင်လည်း160နိုင်ငံလားမသိဘူးသွားခွင့်ရှိတယ်ဗီဇာမပါအောင်သူတို့နိုင်ငံလူတွေเนาะညီမတို့တော့မပါအောင်ပြောချင်တာဒီနိုင်ငံလူတွေကဘာလို့ပြောမလဲကွာတရားဥပဒေကလည်းကောင်းတယ်နောက်ကဟိုဘယ်လဲမလိုက်ဘူးသိတယ်မလားညီမျှတဲ့နိုင်ငံဆိုတော့တခြားနိုင်ငံတွေကိုသွားလာခွင့်တောင်းမှရှိတယ်အဲ့လိုမျိုးဗီဇာဥပမာကွာသူတို့မလေးရှားကိုသွားမယ်ဆိုရင်ဘာမှဗီဇာရပါဘူးလုပ်စရာမလိုဘူးသူတို့ဒီနိုင်ငံကပြောလိုက်သူတို့သွားလို့ရတယ်ပြောချင်တာသိတယ်မလားနည်းနည်းပပလေးပဲပြရုံပဲပြောချင်တာစားနိုင်ငံဆိုလဲအိုက်တိုင်းပဲเนาะသူတို့သွားလို့ရတယ်ပြောမယ်ဆိုရင်တော့ဟိုတစ်ခေါက်ကညီမဖြေရှင်းတဲ့ထဲမှာကျဲတာ160နဲ့မှာနိုင်ငံအောင်တော့မှသွားခွင့်ရှိတယ်တဲ့အဲ့လိုမျိုးလေးပြောတာသူတို့နိုင်ငံကောင်းတယ်လေကွာနိုင်ငံလည်းကောင်းတယ်ပြည်သူတွေကိုလည်းချစ်တယ်ပြည်သူတွေကလည်းမျက်နှာပန်းလှတယ်ပြောမယ်ဆိုရင်တော့ဒီနိုင်ငံရဲ့ပုံတော့ဒီလူကြီးကလည်းတရားဘယ်လိုပြောတရားမျှတတယ်လို့ခေါ်အောင်ပါပေါ့เนาะအဲ့လိုမျိုးပေါ့ညီမပြောတယ်ထားပါတော့ကဲအဲ့တော့အဲ့ကြောင့်နေပြောထားတော့အဲ့နဲ့ခါကြတော့ညီမပြောမယ်ကြည့်အဲ့အော်ဂုတ်လအမြိုင်းမှာအော်ဂုတ်လ22ရက်နေ့ကစပြီးတော့အနောက်ဖက်ချမ်းနဲ့ဘဟင်းလန်းနဲ့နော်ဘေးဘဟင်းလန်းရဲ့ဘဟင်းလန်းဘေးကကြေးရွာတဲ့နော်အဲ့မှာစစ်အင်အားတရာကျော်နဲ့သူတို့အဲ့မှာဝင်းမွေပြီးတော့လူရက်တောင်းညံ့တာကြီးလည်းရှိတယ်အများကြီးပဲအဲ့မှာတိုက်ခိုက်မှုတွေရှိတဲ့အတွက်ညီမဖုန်းကုန်တော့မှမလို့အားကုန်တော့မှမလို့မြန်မြန်ပြောနေတာအဲ့တော့ခါကြအဲ့မှာလည်းအလိုတွေရှိတဲ့အတွက်ဘဟင်းလန်းတို့နော်ဟောတို့ရွာတို့ချုပ်ကုန်းတို့ရင်းမညောင်ပင်ဆောက်တို့ဝက်ဖိုးရွာတို့အဲ့မှာဟို15ရောက်မနေလဲဖန်ခံထားရတယ်လူသားတိုင်းနေလဲလုခံထားရတယ်မကွေးတိုင်းမြိုင်မြို့နယ်မှာနော်အဲ့မှာလဲပြေးနေရပြည်သူတွေနော်အဲ့မှာလဲပြေးနေရတယ်ပြီးတော့ခါကြတော့ပြီးတော့ဘုံမွေဘွေးတယ်နော်မဟာမိတ်ဘုံမွေဘွေးပေါ့နော်ဒီမန္တလေးကဘုံမွေဘွေးရဲ့ပေါ့ကွာဒီဟိုညီမတို့ဒီတော်လိုင်းရေးဖွဲ့တွေပေါ့မန္တလေးသတင်းထားတာ MFA သတင်းထားတာကနေညီမပြန်မြပေးတာဘုံမွေဘွေးကသူ့ရဲ့အဖွဲ့ကိုအပြီးပိုင်ဖျက်သိမ်းလိုက်တယ်18ရက်နေ့ကတရက်နေ့ကဒီနေ့စတေမာတရက်နေ့ကစပြီးဖျက်သိမ်းလိုက်တာ KCGF တဲ့ဘာဖြစ်လို့လဲဆိုတော့တဲ့ तू ကသူ့အဖွဲ့တွေကိုသူကဖွဲ့လိုက်ကြတယ်ကဂျန်နဲ့မဟာမိတ်တွေနဲ့ပေါင်းပြီးတော့အဲ့မဟာမိတ်တွေ UG ဖွဲ့တွေဖန်ခံရတာများတယ်တေတာတွေများတယ်နော်ဘိုးအောင်မြေတို့ဘိုးရှိုင်းတို့ညီမဟိုရက်ကပြောတယ်လေအဲအော်ဂုတ်လတရက်နေ့တော့သူဖန်ခံရတာရှိတယ်နော်အဲ့လိုမျိုးပေါ့နော်ညီမလူရင်းနဲ့တွင်ရပြောမယ်ဆိုဖုံးအားကုန်တော့မှမလို့နော်အဲ့တော့ဖန်ခံတာတွေရှိတယ်ရှိတဲ့ခါမှာဘိုးဒီအခုအဲ KCGF ဖွဲ့ကိုသူကဖျက်သိမ်းလိုက်တာဖျက်သိမ်းလိုက်တာဘာလို့လဲဆိုတော့သူ့ကြောင့်မလို့ပေါ့ကွာဘိုးအောင်မြေအပါဝင်ပေါ့ကျန်တဲ့မဟာမိတ်တွေလည်းဖန်ခံရတာများတယ်ဖန်ခံရတာများတဲ့အတွက်သူဒီစကားစဘက်ကလာဆိုပြီးတော့တန်တရားထင်မျိုးတွေလည်းရှိတယ်အဲ့ဒီအဖွဲ့ကိုနော်အဲ့ဘိုးအောင်မြေဥဆောင်တဲ့ဖွဲ့ဟာမြန်မာအဲမြန်မာ Revolution နော်MRR နောက်ကဘုံမွေဘွေးခင်ခူပါဘုံမွေဘွေးပေါ့เนาะပြောမယ်ဆိုရင်တော့မွေဘွေးပြီးတော့ KCG ရဲ့အဖွဲ့တွေဖြစ်ခဲ့တယ်เนาะနောက်ပြီးတော့ခါကြတော့သူ့ရဲ့တိုက်ပွဲပေါင်းက24ခုပြီးတော့စကားစတက်တာ13ယောက်ထိတည်တယ်သူကတကြံတွင်းကာလာကနေစပြီးတော့ဖွဲ့စည်းတာနော်ပြောပြမယ်ဆိုရင်တော့ပြီးတော့သူ့ကိုတိတိကျကျပြောပြမယ်ဆိုရင်တော့သူတို့အဖွဲ့ဥဆောင်ခဲ့တာကတော့မလိုင်ရဲစခန်းကရဲတပ်သားဆိုးပိုင်90ညဣတနာအောင်ဣတနာအောင်အချင်းချုပ်တာလေသူ့ကိုထွက်ပြေးတာကိုသူတို့ကူညီခဲ့တာညီမပြောပြချင်တာအဲ့ဟိုဘောနော်ဒီမန္တလေးအဖွဲ့ကအဲ့ဒီ KCG ရဲ့အဖွဲ့ကသူတို့ဥဆောင်ခဲ့တဲ့ဟာကိုတိတိကျကျပြောပြမယ်ဆိုတော့သူတို့အဲ့ဒါကိုကူညီခဲ့တာပြောမယ်ဆိုရင်တော့သူတို့ကအဲ့လိုတွေလုပ်ခဲ့တာကြီးလည်းရှိတယ်စကားစအဖွဲ့ဘတ်တွေကိုလည်း73ရောက်တည်ခဲ့တဲ့အထိလည်းတိုက်ပွဲတွေပေါ်ဆောင်ခဲ့တယ်ဒါပေမဲ့သူတို့အဖွဲ့ချောင်းမလို့မဟာမိတ်တွေနဲ့ပေါင်းတဲ့ခါမှာမဟာမိတ်ဖွဲ့တယ်မှာပဲမဟာမိတ်ဖွဲ့တယ်မှာပဲပေါ့နော်တခြားဒီပေါ့ဘာညာတွေမျက်ရှိနေတာလားဒါမှမဟုတ်ဒီဘိုးအောင်မြေဖွဲ့ထဲမှာပဲဒီစကားစရဲ့ပေါ့နော်ထောက်လန်းမှုတွေပဲကျွမ်းတာလားအဲ့လိုကြောင့်လားမသိဘူးသူကမဟာမိတ်တွေနဲ့ပေါင်းလိုက်တာ UG တွေဖန်ခံတာများတယ်အဲ့ဒါကိုတန်တရားရှိလာတဲ့အတွက်ပြည်သူလူတချို့လူတွေကလည်းဒီစကားစရဲ့လူလို့သူ့ကိုတတ်မှတ်တဲ့အတွက်အဖွဲ့တွေကစတိုက်ဖန်ခံတာတွေရှိတဲ့အတွက်သူတို့ကပေါ့ကအဲ့အဖွဲ့ကိုအပြီးပိုင်းဖျက်သိမ်းလိုက်တာအမှန်တိုင်းပြောမယ်ဆိုရင်တော့ तू ကတော့ဒီစကားစကိုတော်လန်ခဲ့တယ်သူတို့အဖွဲ့တွေကအခုမလာရရဲစခန်းတို့ဣတနာအောင်ဣတနာအောင်ဆိုတာလေကောင်းပါလေချုပ်ကြတာလေသူ့ကိုတော့မှ
မလိုင်ရကောင်မလေးကဲတောင်ကဲလိုက်တယ်မှတ်မိတယ်မဟုတ်လားတရင်တပုတ်လေပြောချင်တာအဲ့လိုမျိုးဟာတွေလဲသူကဖော်ဆောင်ခဲ့တယ်ဒါပေမဲ့သူတို့အဖွဲ့ကိုစကားဆာနဲ့ဆက်နွယ်တယ်လို့တန်တရားရှိတဲ့အတွက်သူတို့အဖွဲ့ကတဖြည်းဖြည်းနဲ့အင်အားနည်းလာပြီးပြည်သူလူထုယုံကြည်မှုနည်းနည်းနည်းသွားတဲ့အတွက်အလူငွေတွေလက်သိမ့်မရအောင်ထို့နေတိုင်းပဲညီမတို့ခေါင်းဆောင်ဘိုးမွေဘွေးတို့ဟာလာဘိုးအောင်မြေတို့ဘိုးရှိုင်းတို့အဲ့ဒါတွေလဲဖန်ဆီးခံရတယ်အဲ့ဒါကြောင့်အဲ့အဖွဲ့ကိုဖျက်သိမ်းလိုက်ပြီးတော့ပြောမယ်ဆိုရင်တော့လူက12ယောက်ထဲရှိတော့တာအဲ့12ယောက်ကသူတို့ဒီတော်လန်ရေးကနေပြီးရန်နာလိုက်တာပြောမယ်ဆိုရင်တော့အမှန်တရားကိုလုပ်တယ်အမှန်တရားပေါ်တော့ရှိတယ်ပေါ့ကွာဒါပေမဲ့အဖွဲ့ကိုဖျက်သိမ်းလိုက်တာ12ယောက်ကတော်လန်ကြီးကိုဆက်မလုပ်တော့ပြောချင်တာအဲ့လိုဆက်မလုပ်တော့ဘူးလို့လဲကြော်ညာတယ်ပြီးတော့ခါကြလဲအဲ့လိုလဲကြော်ညာတယ်ပေါ့ကွာပြီးတော့လဲသူတို့ကအဲ့မှာဖန်ခံရတာလဲပါတယ်เนาะညီမပြောပြချင်တာအဲ့လိုပဲတော်လန်ကြီးတဲ့မှာညီမတို့ဟိုပေါ့နော်စကားဆာတရင်ပေးတွေလဲရှိချင်ရှိမယ်ဟာလာဒါမှမဟုတ်ဘူးဆိုလဲတရားောက်ကနေပြောဟိုတစ္ဆောက်ဖြစ်ခြင်းလည်းဖြစ်နေမယ်ဒါမှမဟုတ်ဘူးဆိုရင်လည်းအဲ့လိုမှမဟုတ်ဘူးဆိုရင်လည်းစကားဆောက်ကိုကဒီတည်င်းလိုက်တာတယောက်ကနေပြီးတော့မိလိုက်တဲ့အတွက်အဲ့တယောက်ကနေပြီးတော့ဖမ်းမိသွားရင်ဘာလို့ပဲဖြစ်ဖြစ်ကွာလူဆိုတာအကုန်လုံးပြောပြမှာဖော်ကောင်ဖြစ်သွားမှာသိတယ်မို့အဲ့ချိန်မှာဖမ်းရတာတအားလွယ်သွားတာအဖွဲတွေကဆက်ဆက်မှုရှိနေတဲ့အတွက်အဲ့လိုတွေလည်းပါတယ်ဒါပေမဲ့ဘေးအဖွဲကပါဆိုတော့ညီမဆွဆွဲတာလည်းမဟုတ်ပြောရလည်းမဟုတ်ဘူးမြေပြင်မှာပြည်သူတွေပဲတိတ်မှာမြေပြင်ကကာယကံရှင်တွေပဲတိတ်မှာဟုတ်တယ်မို့လားညီမရမ်းပြောရမဟုတ်အဲ့ဒါလေးကိုညီမပြောပြအဲ့ဖွဲကဖျက်သိမ်းလိုက်ပြီးတယ်နော်နော်နောက်တစ်ခုကကြတော့နေယူရောက်တိုင်းကသတင်းဌာနကနေကြေညာထားတာအဲ့ဒါကပေါ့ကွာသူတို့ဟိုမှာပေါ့စပိန်ပေါ့နော်စပိန်မှာကလိုနီးယားဒေသမှာမိုးတွေရွာတာမိုးတွေရွာတော့ခါကျမိုးတွေအကြီးကြီးတွေအဲ့မှာခေါင်းကိုကြတော့ကလေးလေးတစ်ယောက်တေသွားတယ်ပြောမယ်ဆိုရင်တော့ရာသီဥတုအရန်ပူတာပူပြီးတော့အဲ့မှာအပူပိုင်းလေမုန်တိုင်းတွေလာတာအပူပိုင်းလေမုန်တိုင်းလာပြီးတော့မိုးရီရွာတာမိုးရွာတော့ခါကျသူကအရန်ပုံလုံးအချင်းညီမတို့အိုက်နိုင်ငံနေမဟုတ်ညီမတို့မြန်မာနိုင်ငံအပါဝင်တခြားနိုင်ငံတွေလည်းရာသီဥတုတွေဖောက်ပြန်လာပြီးပူလာပြီးဆိုရင်သူကမိုးတအားရွာကြောက်ရတယ်မိုးချိန်းတာတို့သူချိန်းတို့ချိန်းလိုက်ပြီးဆိုရင်လျက်စီးလက်ပြီးတေးတာတို့ဟလာအခက်မတင်လေလျက်စီးတက်စီးလုံးအချင်းနေရဆိုရင်လည်းပစ်တာတွေကဒုံတိုင်းနေပဲအိုက်မှာတည်မော်လျက်စီးတွေကပြောမယ်ဆိုရင်ရာသီဥတုဖောက်ပြန်တာကိုအဓိကပြောတာအော်အပူပိုင်းဒေတာတွေများတဲ့အခါမှာညီမပြောချင်တာမိုးတီးတွေဘာကြောင့်ကြားလဲဆိုတာအပူတအားပူလုံးအကြီးလို့အပူအေးအေးရာသီဥတုမညီမြလို့တကယ်လို့ဒီစင်ကူနိုင်ငံမှာပူတယ်ရာသီဥတုတစ်မျိုးပဲရှိတယ်စောင်းလည်းမရှိဘူးလုံးဝမအေးဘူးဒါပေမဲ့သူဒီပါလဲဆိုတော့ကျွန်းဒေတာနဲ့ဒီတဲ့အတွက်သူကမိုးကရွာချင်တဲ့အချိန်ရွာတယ်ပူချင်တဲ့အချိန်ပူတယ်တခါလေချမ်းချင်တဲ့အချိန်ချမ်းတယ်ဒါပေမဲ့အမြဲတမ်းတော့မအေးဘူးရာသီဥတုကပြောမယ်ဆိုရင်တော့ညီလို့ကောင်းလာဆိုလည်းညီလို့ကောင်းပါတယ်မဆိုးပါညီမပြောချင်တာတရားအနေနဲ့တော်သေးတယ်ဒါပေမဲ့ပုံမှန်ရာသီဥတု၃မျိုးရှိတာကိုစောင်းဆိုစောင်းချမ်းရမယ်အေးရမယ်အဲ့လိုမဟုတ်ဘဲနဲ့ပူးကြည့်ပူးနေတယ်ပူးကြည့်ပူးနေတယ်ဆိုရင်မိုးကလည်းမရွာအောင်ဆိုမဟုတ်တော့အဲ့ဒါဆိုရင်အဲ့ဒီတည်တယ်ဒီလားပြီးတော့ခါကြတော့ပြီးတော့ခါကြတော့မောင်နိုင်နဲ့စစ်မှုထမ်းဟောင်းတယ်နော်အဲ့ဒါကအင်းတော်မျိုးစကိုင်းတိုင်းမဲစာကြီးရွာက17ရွက်ကဗမောက်ဒေတာအင်းတော်သူလဲတူတူပဲတေးတာပဲ။နော်ညီမပြောချင်တာတေးတာလေးအုတ်ကြီးတွေတေးတာပြောတာ။ပြီးတော့လှိုင်းသားရမှာလဲဇော်လင်းဆိုတဲ့သူလဲတေးတာပဲနော်။ပြီးတော့အလုံမျိုးနဲ့မှာ BBC သတင်းဌာနကနော်အလုံမျိုးနဲ့မှာလူငယ်၃ယောက်ကိုညောက်ပစ်ခတ်ပြီးဖမ်းဆီးသွားတာလေးရှိတယ်နော်။အလုံမျိုးနဲ့မှာပြောချင်တာကတော့တည်တယ်မဟုတ်လားစတိုက်ပဲဖမ်းဆီးမှုတွေရှိတယ်ဆိုတော့ပြောပြလာ။ပြည်သူ့အနေနဲ့ဂရုစိုက်မယ်နော်။ပြီးတော့ခါကြတော့ညီမတို့ဒီပေါ်နော်ဟိုကားသမားတွေပေါ့ကွာညီမပြောချင်တာကားသမားတွေပေါ့ရန်ကုန်ကားသမားတွေလေ highway ကားသမားတွေသူတို့တွေကကားသမားတွေရတဲ့အရင်တော့ကတော့ပေါ့ကွာကားလက်မကတိတ်မရှိဘူး2000လောက်ပဲရှိတာဒါပေမဲ့အခုကျတော့တဲ့ကားလက်မက3000တို့4000တို့ရှိတယ်တဲ့အဲ့ဒါဘာဖြစ်လို့လဲဆိုညီမပြောပြပေးပြီပဲဟိုဘယ်လိုပြောမလဲကွာမကိုက်တာမကိုက်တော့ခါကျတခါလေးဆိုကားကြီးကအစည်းအသားရှိတာခီးတယ်ကနှစ်ဦးရဲ့ရှိတာဒါပေမဲ့ထားမတော့ရန်ကုန်ကနေပြီးမန်းလေးကိုသွားရမယ်ဟာလာဒါပေမဲ့ကားတစ်စီးကိုညီမတို့ပုံမှန်တိုင်းဆိုရင်ကားလက်မက2000ပေါ့လားဒါပေမဲ့လူအပြည့်20ကျော်တင်မှသူကိုက်တာစီကနဲ့ဘာနဲ့ညာနဲ့အလုံသမားကနဲ့ဟုတ်တယ်မလားဒါပေမဲ့လေသူကတလာလုံးနေတောင်မှခီးသွားအဲ့လိုအယောက်20တောင်မရှိဘူး2ယောက်3ယောက်လောက်နဲ့လဲထွက်ရတာပဲအဲ့ကြတော့ဘာလဲသိလားရှုံးနေလေညီမပြောရှုံးနေရှုံးပြီမဲ့လေတချို့ကအရှုံးခံပြီးထွက်ရတာတွေရှိတယ်အဲ့တော့ခါကြတော့ကားကတိတ်ပြီးထွက်ရတာတွေမရှိဘူးခီးသွားတွေက4000လို့ဘာလို့တိုးယူထားတာရှိတယ်စီကတွေကလည်းဈေးကြီးနောက်လူကလည်းမရှိသိတယ်မလားအဲ့တော့ခါကြခီးသွွားတွေလည်းနေတယ်ဆိုတဲ့အကြောင်းကားကြီးရတာရှိပြီးခီးသွွားနေတယ်ခီးသွွားနေတဲ့အတွက်ဘာဖြစ်လဲဆိုတော့ညီမတို့ဟိုပေါ့လုံငန်းကကန်နေအစ်စင်မပြေဘူးညီမနားလဲတယ်လို့ပြောပြမယ်ဆိုရင်တော့ဥမာတခုနားလဲတယ်လို့ပြောပြမယ်အဲ့ဒါဘာလဲဆိုတော့ဥမာကွာဒီဆိုင်ကယ်ညီမကယ်ဒီမောင်းနေပေါ့နော်ဆိုင်ကယ်ကယ်ဒီမောင်းနေညီမကဟိုဖျားကြီးကနေပြီးတော့ညီမထားပါတော့ကွာဖျားကြီးကနေ2မိုင်လောက်ကိုညီမပို့ပေးမယ်နော်ညီမပို့ပေးမှာဒါပေမဲ့ညီမတယောက်ကိုညီမ2000ပဲယူတယ်ဈေးကိုတက်တာဆိုတဲ့2000ပဲယူထားတယ်เนาะ2000ပဲယူထားတယ်ကွာ2000မဟုတ်ခဲ့1500ပဲထားတော့1500ပဲယူထားတယ်ညီမကဖျားကြီးကနေပြီးတော့ကွက်တစ်ကို
ညီမဥပမာတစ်ခုညီမနားလဲအောင်ပြောပြကွက်တက်ကို1500ပဲယူလိုက်တယ်ဈေးတက်တာနဲ့ဒါပေမဲ့ညီမကစီထည့်ရတာ1500ကိုထည့်လို့မရသိတယ်မဟုတ်လားအတော့ပြန်ဆိုရင်1000မိုးလဲထည့်လို့မရတဲ့အတွက်စီကိုညီမအပြည့်ထည့်ထားရတယ်နော်စီကိုအပြည့်ထည့်ထားရတယ်9000မိုးလောက်ထည့်ထားတယ်အဲ့တော့9000မိုးလောက်ထည့်ထားဆိုဒီလူတယောက်ကိုကိုက1500နဲ့လိုက်ပို့လိုက်တယ်ဆိုရင်အဲ့ဒီ1500ဘူးကစီတဘူး9000ဘူးမရသေးဘူး1500ပဲရသေးတယ်ဟုတ်တယ်မလားကိုကရင်းထားတာ9000ကွာเนาะဒါတော့ညီမတို့အလုပ်သမားကမပါသေးဘူးသမင်းစားစိတ်မပါသေးဘူးเนาะကဲထားလိုက်တော့ညီမထမင်းဘူး2000တွက်လိုက်မယ်เนาะအဲ့တော့ညီမတို့ဆိုင်ကယ်တစ်စီးကိုယူလိုက်တာညီမ9000ညီမမဟုတ်ဘူးเนาะဈေးတတာနဲ့ညီမတွက်ပြထားဆိုင်ကယ်တစ်စီးကိုယူလိုက်တာ9000အဲ့မှာညီမလူတယောက်ကိုတင်ပြီးတော့ကွက်တက်ကိုလိုက်ပို့လိုက်မယ်1500အေးအဲ့ညီမလူတယောက်တင်တာနဲ့2ယောက်တင်တာနဲ့ဆိုရင်ညီမအတွက်ဘယ်ရောက်ဖို့ကြိုက်လဲ2ယောက်တင်တာမကြိုက်ဘူးလား2ယောက်ဆိုရင်3000ရမယ်ဟုတ်လား2ယောက်ဆို3000ရမယ်ဒါပေမဲ့ကွာခီးသွားတွေကလည်းမရှိဘူးအဆင်မပြေဘူးဘလို့မောက်အဆင်မပြေဘူးဆိုရင်ညီမ1500နဲ့လည်းညီမပို့ပေးရမှာဟုတ်လားအဲ့ကြာညီမရှုံးလားမြက်လားဆိုရင်တော့ညီမမရှိလို့သာလှုပ်စားရတာခီးသွားတွေလည်းအဆင်ပြေအောင်လှုပ်စားရတယ်ဒါပေမဲ့ညီမအနေနဲ့မကြိုက်ဘူးစားတာ2000စီထည့်ရတာ1000မိုးလည်းထည့်လို့မရအောင်ဟုတ်တယ်မလားကိုယ့်ရဲ့စီတိုင်ကြီးထဲမှာ1000မိုးနဲ့ထည့်လို့ခီးသွားလို့ဖြစ်ပါမလား9000မိုးလောက်အနည်းထည့်ရလေညီမပြောပြချင်တာအဲ့တော့ညီမအဓိကပြောချင်တာအခုကုန်သွယ်မှုတွေတက်နေတဲ့ချိန်ဈေးတွေတက်နေတဲ့ချိန်မှာကားသမားတွေကရှိတော့ရှိတယ်ဒါပေမဲ့သူတို့ဒီကိုက်ကိုက်မကိုက်ကိုက်သူတို့ကအရှုံးခံပြီးတော့သူတို့ထွက်ပြေးနေရအဲ့တော့ခါကြတော့ညီမပြောချင်တာကတော့ကားတွေကိုခြုံလိုက်ပေါ့နော်ကားတွေကိုခြုံသွားမန်းလေးသွားမဲ့သူဒီမန်းလေးသွားမဲ့သူကခီးသွားကားတွေကပေါ့ကွာမန်းလေးသွားမဲ့သူရှိရရန်ကုန်သွားမဲ့သူရှိရဒါတွေကတော့သူတို့အစီအစဉ်နဲ့သူတို့လောက်ရမှာဒါမှမဟုတ်လေကားကစီစားများတဲ့ဟာနဲ့စီစားနေတဲ့ဟာကိုနည်းနည်းခြုံလိုက်ပြောကြင်တာအဲ့လိုမျိုးနည်းနည်းချုံလိုက်အခုကကားကြီးတွေကြီးပဲရှိနေအောင်ဆိုတော့သူတို့ကအလုတ်သမားတွေအဆင်မပြေဒါမှမဟုတ်လဲအလဲကျလုံးလိုက်အလဲကျဆိုရင်ဥမာခမရဒီခောက်ခမရစားနောက်ခောက်သူစားအေးအဲ့လားဆိုရင်တော့အလဲကျအလုတ်ကိုင်ရှိပြောကြင်တာအဲ့လိုတော့မပြောတတ်ဘူးညီမတို့တော့အဲ့လိုမျိုးတွေတော့လုပ်ဖူးတယ်ပြောကြင်တာဆိုင်ကယ်ကယ်ဒီသမားတို့မြင်းလဲသမားတွေဆိုအိုက်တိုင်းပဲဒီတစ်ခေါက်သူကြီးလိုက်နေတယ်ဆိုရင်အိုက်နိုင်ကယ်ဒီသမားတွေကဆူလိုက်တာအဲ့ဒီတစ်ခေါက်ခမရလိုက်လိုက်ပါကျွန်တော်မလိုက်ဘူးကျွန်တော်မှခီးတဲ့နှစ်ယောက်ပို့ထားတဲ့အတွက်ဒီတစ်ခေါက်ခီးတဲ့ခမရယူလိုက်အေးသူတို့အဲ့လိုအချင်းချင်းလောက်တာတချို့လူတွေကသူတို့တယောက်ထဲကြီးမလုပ်ဘူးတိလားဒါပေမဲ့ပေါ့နော်အဲ့ဒီပို့နေတဲ့သူကမှနေမကောင်းလို့တို့ဒါမှမဟုတ်သူမှစီမရှိလို့တို့ကားပြတ်နေလို့ဆိုရင်တော့ဒီလူကြီးပို့ရတာပေါ့ကွာအဲ့ဒါသူကံပေါ့ညီမပြောချင်တာအဲ့လိုမြတ်မြတ်တတစီမံခန့်ခွဲတတ်မယ်ဆိုရင်တော့ကောင်းတာပေါ့အခုချိန်ရလေနော်ညီမပြောပြတချို့ပြည်သူတွေနားလဲလားမသိဘူးနော်ညီမလည်းသေးစိတ်အများကြီးအကြ ాయి မရှင်းပြခြင်းဟုတ်နော်အဲ့တော့ခါကျနောက်တစ်ခါကျတော့ဘာပြောမလို့တော့ဆိုဖြာပုံမြို့မှာလည်းအိုက်တိုင်းပဲနော်ဖြာပုံမြို့မှာဖြာပုံမြို့အေရော်တွေတိုင်းဖြာပုံမြို့မှာအဲ့ဒီအလဲပန်းတတိတနာနေညီမကြည့်လိုက်တာသူတို့ကတော့ရေးထားတော့ဘင်္ဂါလီလို့ရေးတာနော်ဘင်္ဂါလီတွေ65ဦးဆက်လီနဲ့ခေါ်ဆောင်လာတာအဲ့ဒါကိုဖမ်းမိသွားတာဖမ်းမိသွားတဲ့အခါမှာအဲ့ဒီမှာမင်းများမြို့နေရတဲ့ဆက်လီမောင်းလာတဲ့သူကမင်းများမြို့နေတဲ့ဂရုကတိရွာဂရုကတိမြို့တဲ့ညီမလည်းမခေါ်တတ်ဘူးနော်ကျော်စောလေးနဲ့ပေါတော်မြို့နေရဥကျော်ဝင်းရောဥကျော်အေးရောအများကြီးပဲလူတွေကတော့ဆက်လီပေါ်မှာပါလာတဲ့လူတွေခေါ်လာတဲ့လူတွေကမင်းများမြို့နေဘက်ကတွေဒါပေမဲ့အဲ့မှာမိသွားတာတန်ရဲတန်မိသွားတာဖြာပုံမြို့မှာပေါ့ကွာအေရော်ဒီတိုင်းဖြာပုံမြို့မှာ65ရောက်အဲ့ပေါ်မှာ9ဦးအစာရေစာပြက်လက်ပြီးတော့နေမကောင်းဖြစ်နေတာလည်းရှိတယ်တဦးလားမသိဘူးတည်တယ်လို့ပြောတယ်မော်ဆလင်လူမျိုးလို့လည်းပြောတယ်မသိဘူးအဲ့ဒါတွေကိုတော့လောလောဆယ်ကုပီးထားတယ်လို့ပြောတယ်နော်ပြီးတော့ခါကြမြန်မာနိုင်ငံအတွင်းထဲမှာလောလောဆယ်ကိုဗစ်ပြန်ပြီးတော့ဖြစ်နေတယ်90ရာခိုင်နှုန်းလောက်ဒါပေမဲ့ပျောက်တဲ့သူလည်းပျောက်သွားတယ်ဖြစ်တဲ့သူလည်းဖြစ်နေတယ်ကိုဗစ်ရောဂါလေးပြန်ဖြစ်နေပြည်တွင်းကူးစက်မှုနော်ဒါပေမဲ့သူတို့ပြောတာပြည်ပနေပြီးတော့ဘယ်သူကလည်းမသိဘူးအဲ့လိုမျိုးကူးလာလို့ပြောတယ်ဒါပေမဲ့ဒီပါကူလာဆိုရင်မအဲ့တုန်းကနည်းနည်းပြီးသွားပြီအခုတခါအလဲပန်းတရထားမှာကြော်ညာထားတယ်90ရာခိုင်နှုန်းလောက်ဖြစ်နေတယ်ကိုဗစ်မြန်မာနိုင်ငံမှာဒါပေမဲ့ဟိုပျောက်တဲ့သူတော့ပျောက်သွားပြီပေါ့ကွာပြောချင်တာဒီအချိန်ကဂရုစိုက်ရမယ်နော်ဆေးတွေတောက်ရမယ်ပြောမယ်ဆိုရင်တော့ညီမတို့ပြည်ပပြန်တဲ့သူတွေလည်းကိုယ့်ကိုဂရုစိုက်တင်တယ်ပြည်ပကနေကိုယ့်မြန်မာပြည်တွင်းထဲကိုဝင်တော့မယ်ဆိုညီမတို့ဆေးကိုကြိုတင်တောက်သွားရမယ်ဒါပေမဲ့ညီမဖြစ်စေချင်တာတော့ပြည်ပကနေလာတဲ့သူမှသမျှဆိုရင်တော့ဒီစင်ကိုနိုင်ငံဆိုတောင်တောင်ဆိုရင်တော့ပေါ့နော်ဆေးထိုးပြီးသားများတယ်ဆေးထိုးတယ်အဲ့လိုမျိုးဆေးတောက်တယ်ပြောချင်တာတော့ဘယ်နိုင်ငံကလာလာပါပြောချင်တာတော့ကိုယ့်ကိုဆေးတောက်ရင်ပိုကောင်းတယ်ဆေးတောက်ရင်ပြည်တွင်းကိုညီမတို့ဝင်တော့မယ်ဆိုရင်ကိုယ့်ရဲ့မိသားစုဝင်လည်းမကူတော့ဘူးတခြားလူတွေကိုလည်းမကူတော့ပြောချင်တာဟုတ်တော့ဒါပေမဲ့ညီမတို့တော်တော်များများတော့ဒီနိုင်ငံကတော့ဟိုယောဂအဖြစ်ကတော့စေတယ်ပေါ့နော်ကောင်းတယ်ကျမကြီးနဲ့ညီညွတ်တယ်သူတို့ကဆေးသုံးချိန်ထိုးတယ်ကွာဆေးတွေလည်းတောက်ရတယ်ပြီးတော့လည်းအခုချိန်ထိလည်း mask တွေကိုလူရှုပ်တဲ့နေရာဆိုရင်အောက်ထားတယ်လူနည်းနည်းရှင်းတဲ့နေရာဆိုရင်တော့မက်လေးကိုဖြွင့်ပြီးတော့အဲ့လိုမျိုးအသက်ရှူလို့ရတယ်ဒီလိုမျိုးစီကံလေးရှိတိုင်းမက်တောင်မှအမြဲတမ်းဖြွင့်လို့လည်းမပြောဘူးလူရှုပ်ရင်တက်ရှင်းရင်ဖြွင့်အဲ့လိုလေကြော်ညာတာရှိတယ်ဒါကြောင့်မလို့ညီမပြောချင်တာတော့ဘယ်နိုင်ငံကပဲညီမတို့ကိုယ့်ရဲ့မြန်မာပြည်ရင်းနဲ့ပဲလာလာပါဘသူပဲဖြစ်ဖြစ်ညီမပြောချင်တာညီမတို့ကဆေးလေးကြိုးတောက်ထားရင်ကောင်းတယ်ယောဂကာကွယ်ဆေးပေါ့ဥမာကွာ
อ๋อกูว่าดีขี้ตัวนี่เปลี่ยนลาบิโก้ยังปีนี้เนี่ยเว้ยมีส่วนยี่มารู้ดีซีลิมหกตัวจีหกตัวจีอะไรปนรอรู้ถามหมดเลยยี่มารู้ดีกูจริงเลยรู้ฮัลโหลกูก็จะมาเลยกูใส่เต็นยอกาเลยกูโก้มากูเซฟอะไรเปล่าป่าวลุงตอนยี่มาเนี่ยแต่ที่เรามาตะคาลีนี่มาเก้าในวายพี่เด็กกว่านี่มาเก้าพี่เด็กขาดสิเลยตัวรู้ตะคาลีมีด้าสุดลงนี่มาเก้ายูดันนั่นปนน่าซีช่องสุดเลยสิเอ้าส่วนยี่มาเลยยี่มาลงนี่เลยตัวส่วนยี่มาพยาลงไม่พี่บุหดออกมายี่มาพยาเองไปสู่ลงมาเลยเปล่าจ้ะนะอ๋อยี่มาเซฟจูเต้าถ้าละฟาซีตอกดาเลยซอทุนนี่ไดบ่ญาม่าแลอะลุမျိုးบ่ญาม่าเวยทาเดซีลีตอกดาเนาะอะซอญาม่ามาบ่ผิดปูเปาะเจินน่ะเนาะเอาเปาะเนาะอะซีลีจูตอกทาก้าวเนะลุเนาะญาม่านี่มาก้าวบ่ผิดฉิมูนี่มาก้าวไล่ปีซอญาม่าไอ้โหญาม่าบ่ลุล้อออกมาแลอะราวเปาะเนาะพี่ว่าญาม่าอะลุนี่มาก้าวผิดไอ้ย่าเดมาญาม่าคุยมินิฉิมูติล่ะညီမအမြဲတမ်းလူကတက်ကြွလန်းဆန်းတာဝယ်လူကျင်တာနော်အားကြောင့်အဲ့ဒါကြောင့်ညီမဘိုက်ဒီဘိုင်နာပြီဆိုလဲအရန်မုံတာဘိုင်းနာရင်ညီမအရန်ကြောက်တယ်ဘိုက်ဒီဘိုင်မနာခြင်းဘူးဒါပေမဲ့လည်းမနာခြင်းလည်းမရအောင်ညီမဒီခါလေးနာတယ်နားတဲ့ခါမှာညီမကရင်သွေးအိတ်တွေတင်ထားရတယ်ဒီလောက်ဆေးတွေတောက်ဆေးကြလည်းညီမဆေးပြင်းနိုင်တိတ်မတောက်ခြင်းဘူးညီမမတောက်ဘူးဆေးပြင်းနိုင်တုံတုံဗမာဆေးတောက်တာများစနွှင်းလိုအောင်တောက်တာများအဲ့လိုအင်္ဂလိပ်ဆေးတိတ်မတောက်ဘူးတုံတောင်းတအားဖြစ်မှသာညီမတောက်တာเนาะတကယ်ကိုအရေးကြီးမှတောက်တာပြောချင်တာအဲ့ဒါကိုအဓိကပြောချင်တာအဲ့တော့ခါကြတော့ကျမ်းမာရေးခေယူဆိုင်ညီမတို့ကျမ်းမာမှာရှေ့ဆက်လို့ရမှာပြီးတော့လည်းမြေပြင်အချင်းချင်းတော်လန်ရေးဖွဲ့တဲ့အချင်းချင်းလည်းတင်းတင်းမြတ်မြတ်နဲ့ပေါ့เนาะတခုခုဖြစ်ရင်ကောင်းကောင်းမွန်ဖြစ်ရှင်းပြီးအကောင်းဆုံးနေဖြစ်ပါသေးဆုတောင်းပေးတယ်ဆရာနာရှင်တွေကလည်းလူကောင်းနေရှင်လည်းပြည်သူတွေကိုကာကွယ်တင်းတယ်ညီမတို့မြန်မာနိုင်ငံအမြန်ဆုံးငြိမ်းချမ်းပါစေညီမဆုတောင်းပေးတယ်เนาะဖုန်းကလည်းအားကုန်တော့မယ်နည်းနည်းလေးပဲကြံတော့တယ်เนาะအမြန်ပြောမယ်ပြီးတော့ပါလိကြံသေးလေအဲ့ဒါပြီးသွားပြီเนาะအဲ့ဒါပြီးသွားပြီဆိုဘာကြီးကျန်သေးရောအမလေးညီမရေးရတာသာကြာတာတိလားရေးရတာသာကြာတာလေဖက်ရတာမလွယ်ဘူးအော်ပြီးတော့ဖားကတ်မျိုးမြစ်ချီနာမှာလဲ KI အယောင်ဆောင်ပြီး6ရောက် KI လူတွေလို့အယောင်ဆောင်ပြီးပြည်သူတွေပေါ့ကွာငါတို့က KI တက်ရင်ကဘာညာဆိုပြီးတော့သူတို့ကအဲ့လိုမျိုးညလူတွေကိုခေါ်တာရှိတယ်ဖန်ခေါ်တာရှိတယ်ငွေတောင်းတာတွေရှိတယ်အဲ့ဒါဘယ်သတင်းဌာနမှာတွေးလိုက်တောင်းဆိုတော့ညီမနားထောင်လိုက်တာအဲ့ဒါကညီမ Descentive လာမသိဘူးညီမထင်မှာတော့ share ထားတယ်เนาะအဲ့ဒါညီမမနေ့ကပြောပြမလို့ဒါပေမဲ့ညီမကသတင်းတွေကများတော့ဆိုဘယ်ဟာကိုအရင်ပြောရမှန်းမသိဘူးပြီးတော့ဝမ်းသာစီအဲ့ KI လို့အမိခံပြီးတော့သူတို့ကိုမေးလိုက်တော့သူတို့ကကချင်းစကားလည်းမတက်ဘူးညီမပြောအဲ့မဲ့ကချင်းစကားတက်တာမတက်တာထက်အဓိကတော့သူများရဲ့အဖွဲ့ကိုနာမည်မဖြတ်ဖို့ပဲညီမပြောချင်တာသိတယ်မလားညီမကတော့ဘယ်အဖွဲ့ဘယ်တိုင်းရင်းသားဘယ်လက်နက်ကံမှာမကောင်းပြောရပါဘူးမရှိပါဘူးဒါပေမဲ့သူတို့လှုပ်ဆောင်တာတွေမှားနေတော့ညီမပြောပြတာပဲရှိတယ်အဲ့ဒါညီမကောင်းစေချင်လို့ပြောတာချစ်လို့ပြောတာမောင်းလို့ပြောတာတခုမှမဟုတ်ဘူးနော်ပြောပြချင်တာအဲ့တော့ဘာပဲဖြစ်ညီမတို့ကွာတော်လန်ရေးပဲဖြစ်ဖြစ်ဆရာနာရှင်တွေကလူတွေပဲဖြစ်ဖြစ်ပြည်သူလူထုကိုကာကွယ်ဖို့ကိုတိုင်းပြည်အေးချမ်းမှုဟာလားတိုင်းပြည်သားရဖို့တကယ်အေးချမ်းမှုလုံတာဆိုရင်ဒီလိုပုံစံတွေပဲသွားတင်တယ်ဘာလို့မှလဲကိုကလက်နက်တွေကင်ကိုလက်ထဲရောက်သွားတာရှိသေးကိုပြည်သူတွေကိုပြန်အနိုင်ကျင့်မယ်ငွေတွေတောင်းမယ်မတရားတာတွေလုပ်မယ်ဆိုရင်ဘာလို့မှလဲဟုတ်တယ်မလားညီမပြောချင်တာအဲ့လိုမျိုးပါနော်အဲ့တော့အဲ့လိုလုပ်နေတဲ့အလူအဖွဲ့အစည်းဘလို့အဖွဲ့အစည်းမဆိုရင်တော့ညီမကတော့ဟောပေါ့နော်တရားဥပဒေရတော့လုပ်တင်တယ်ဟုတ်တယ်မလားပြည်သူပေါ်မှာနှိပ်စက်တာတို့ပြည်သူပေါ်မှာငွေတအားတောင်းတာတို့မဟုတ်မမှန်လုပ်တာတွေတို့အခုတချို့အုပ်ကြီးတွေပါတယ်ရှင်းခံလာဆိုလဲအဲ့ရရာဇဝင်တွေကိုလိုက်ကြည့်လိုက်ပြီးဆိုလဲသူကပြည်သူတွေထဲကနေငွေတွေတအားတောင်းတယ်မြေခွက်တွေရောင်းတယ်အဲ့လိုမျိုးပေါ့နော်ပွဲစားတွေလုပ်တယ်လောင်းစားတိုင်းတွေဖွင့်တယ်သိတယ်မလားညီမတို့ကကိုယ့်ရဲ့တိုင်းပြည်ရဲ့ရဲရွာအေးချမ်းသားရဖို့ဆိုရင်ကလေးတငယ်တွေကိုစာသင်ရမယ်ဟာလားရင်ကျေးလိမ္မာစွာသင်ရမယ်ဖုံဖုံဦးစင်းတွေဆိုလဲအဲ့တိုင်းပဲဟာလားဟိုရင်ကျေးမှုတွေသင်ရမယ်နောက်ဆုံးပဲကွာဖုံဖုံတွေဦးစင်းတွေကနိုင်ငံရေးလောကထဲမှာမပါခဲ့ရင်တောင်မှပြည်သူတွေကိုလိမ္မာရေးချရှိပြီးတော့အကောင်းဆုံးတွေကိုဟိုလမ်းညွှန်ပေးရမယ်ဟုတ်တယ်မလားညီမပြောချင်တာအဲ့လိုတွေဖြစ်ရမှာအဲ့လိုတွေဖြစ်ပြီးမှကိုယ့်တိုင်းပြည်တွေဖြစ်အေးချမ်းသားရသွားမှာညီမတို့ပဋိပက္ခတွေမဖြစ်မှာအခုကျတော့အနိုင်ဒီလေမုံဂျက်ခိုင်ရေမုံဟိုပီသုံးလုံးမုံလူပေါင်တဲ့ဒီမိုကရေစီမုံအာဘွားမုံဒါမုံပါတီအချင်းချင်းတွေကမုံတီးရရင်မပြောလေပိုကောင်းလေပဲအဲ့တက်နိုင်တွေပြောမယ်ဆိုရင်တော့ခေါင်းဆောင်တွေပေါ့ခေါင်းဆောင်တွေကနေအမုံပွားရေးတွေကိုမပြောဘဲနဲ့ညီမတို့ကဒီအခုအမှန်တရားတိုင်းပေါ့ကွာအဖွဲ့အစည်းပါတီတွေကလည်းအမှန်တရားတိုင်းကောင်းကောင်းမုံတွေတွားပြီးတော့ကိုလိုချင်တဲ့ဟာလေးတွေကြားနာချပြတရားများများတက်တော့တွားကြအဲ့ဒါဆိုရင်ညီမတို့ကအတိုင်းပြအေးချမ်းနဲ့ဘယ်အဖွဲ့ဘယ်ပါတီဘယ်ခေါင်းဆောင်တက်တဲ့အေးစစ်စစ်ပဲအခုကကြတဖွဲ့နဲ့တဖွဲ့နဲ့ကညီမတို့ဒီပေါ့နော်တိရမအမြင်မတူတာတွေရှိတယ်အဲ့လိုမျိုးပေါ့နော်အဆိုင်အခဲတွေရှိနေတော့ဘဲအဖွဲ့တက်တဲ့ဟိုကဟိုဖွဲ့တက်ရင်လည်းလက်ညှိုးထိုးပြောနေပြဒီဖွဲ့တက်လည်းလက်ညှိုးထိုးပြောနေပြဆိုတော့တိုင်းပြည်ကမအေးချမ်းဘူးအဲ့ဒါပြောအဓိကညီမတို့တိုးတက်ဖို့ပြည်သူလူထုတွေရဲ့ပေါ့ကွာဒီကောင်းတာတွေကိုလုပ်ဖို့အတွက်ကိုရှေ့ကိုမရောက်ဖို့ဖြစ်နေတာအဲ့ဒါကိုပြောပြတာနော်အဲ့ဒါပြောပြအဲ့ပြီးတော့လည်းအများကြီးပါညီမပြောစရာရှိတာတချို့ကြလည်းပြောထားရရှိပါတယ်ပြီးတော့ညီမပြောချင်တာကတော့စီရီယံမီဝင်တဲ့သူတွေဆိုရင်စီရီယံမီပဲဝင်နဲ့စီရီယံမီတွေလို့ဘယ်သူပဲဖြစ်ဖြစ်ပါညီမပြောချင်တာ
ကိုလုတ်တဲ့အရာတိုင်းကကိုကပြည်သူလူထုကိုကာကွယ်ရမယ်ကိုကညီမတို့စစ်ထဲကိုဝင်လိုက်ပြည်သူလူထုနဲ့တပ်မတော်တွေဝင်လိုက်ပြည်သူလူထုအရင်တော့တပ်မတော်တွေမှာဝင်လိုက်ပြည်သူလူထုကိုကာကွယ်ဖို့တိုင်းပြည်အေဂျင့်မှုဟာလာဒါမိုးတွေကြောင့်မလို့ဝင်တာလေပူချုပ်လုတ်ထားကြတယ်ကဒါပေမဲ့ကွာဟိုတချို့လူတွေကစီတီအမ်မေလောက်ကြတယ်ဆိုတာအခုလိုမျိုးပေါ့ပြည်သူတွေအားလုံးကတချို့တလေကလည်းမုန်းကြတယ်ဟာလာတိုင်းပြည်ကိုကာကွယ်ဖို့သူတို့ဝင်ကြတယ်ဝင်တော့ကတော့ဒါပေမဲ့ဒီလူမျိုးတွေဖြစ်သွားတချို့ကစီတီအမ်မေမလုတ်တဲ့သူတွေရှိတယ်လုတ်တဲ့သူတွေရှိတယ်စိတ်အားရငယ်ကြတာငယ်တော့စီတီအမ်မေလုတ်လို့မလုတ်လို့ညီမကတော့ပေါ့နော်စီတီအမ်မေလုတ်တဲ့သူတွေဆိုရင်လည်းကိုပေါ့ကိုဘေးကင်းကင်းနဲ့သွားကြလာကြပါနော်စကားပြောတာအစားကယူဆိုင်ပြောနော်အစဉ်ပြေပါသည်ဆူတောင်းပေးတယ်မလုတ်တဲ့သူတွေလည်းဟိုပေါ့ဘလို့ပဲဖြစ်ပြည်သူ့ဘက်မှာအကောင်းဆုံးနေရက်တည်ပြီးတော့အကောင်းဆုံးနေကိုဟိုလှုပ်ဆောင်ပေးပါလို့ပဲညီမတောင်းဆိုရပါဘောဆိုတချို့လူတွေကလည်းလုံလို့မရတဲ့သူတွေလည်းရှိတယ်အကြောင်းမျိုးမျိုးတွေကြောင့်မလို့မချိတ်ဆက်တိုင်းတာတွေအခက်ခဲရှိရတယ်နောက်ဆုံးမေဗျာမလုတ်ခဲ့လို့အော်အာနာရှင်ဘက်ထောက်ခံတောက်ခံဒါပေမဲ့ကိုကအာနာရှင်ထောက်ခံလိုက်တောင်မှကိုလုတ်တဲ့ပုံစံတွေကပြည်သူတွေကိုကာကွယ်နေရင်တော့အကောင်းဆုံးအမှန်တရားတွေကိုရှောက်နေတယ်ဆိုရင်တော့ညီမတို့ဂျင်းနေပါတယ်ပြောချင်တာနော်အဲ့တော့အဲ့ဒါပါပဲညီမပြောချင်တာကတော့အားလုံးကယူဆိုင်ပါနော်ညီမသတင်းတွေကပြောပြချင်တာတော့အများကြီးပဲကွာဒါပေမဲ့အဲ့လိုမျိုးပေါ့နော်ပပလဲလေးပြင်တာကယူဆိုင်နော်ထဝယ်မှာလဲစကားကိုဆဲစီကိုမိုင်းဆွဲတိုက်ခိုက်တယ်ထဝယ်မှာနော်ထဝယ်မှာမိုင်းဆွဲတိုက်ခိုက်တယ်ဖြစ်နာတွေကတော့အများကြီးပဲနော်ပပလဲမှာတိုက်ခိုက်မှုတွေဖြစ်တယ်မန်လေးထဲမှာလဲအုတ်ကြီးတွေတို့ပြူစောထီတွေတို့အဲ့လိုမျိုးပေါ့နော်စုစည်းနိုင်လို့လဲကြားတယ်ဒါပေမဲ့မန်လေးထဲမှာကတော့ဒီရက်ကတော့ပြစ်ခတ်မှုတွေပါတယ်တိတ်မရှိဘူးနော်ပြောချင်တာကတော့အများကြီးပဲကွာဒီနေ့ပြောချင်တာညီမအချိန်မရအောင်နော်အဲ့တော့ခရူးဆိုင်ပါအားလုံးကိုညီမအားလုံးကိုဒီကနေပဲညီမပြောချင်တာတော့ညီမတို့ပြည်သူလူထုတွေအားလုံးပေါ့နော်ဒီကိုကိုပေါ့နော်အဖွဲမတူတာတွေတူတာတွေထက်ပေါ့ကိုလုတ်တဲ့အရာတွေကပြည်သူလူထုတွေကိုကာကွယ်နေရမယ်ညီမတို့အဆုံးရောက်စိတ်တွေမမွေးနဲ့နော်ပြီးတော့ကိုပြည်သူကိုထောက်ခံနေတာပဲဖြစ်ဖြစ် CDM ပဲလှုပ်လှုပ်နန်း CDM လှုပ်ခဲ့တဲ့သူလည်းရှိချင်ရှိမယ်ထားလိုက်တော့ညီမအဲ့ရတွေတိတ်ပြီးဘာမှမပြောချင်ညီမကတော့အမှန်တရားကြိုက်တယ်ကိုသွားချင်တယ်လမ်းကိုကကောင်းကောင်းမွန်မွန်သွားဟဲ့လားဘေးကင်းတဲ့နေရာကိုရောက်အောင်သွားနော်ဟိုဟာကိုကဆက်ပြီးတော်လန်ခြင်းနဲ့တချို့လူတွေက CDM လှုပ်ပြီးတော်လန်တာလည်းရှိတယ်မတော်လန်တာလည်းရှိတယ်ဒါကတော့ကိုမိသားစုဘဝတွေကိုအေဂျင့်နဲ့နေရာပဲကိုကကိုအကောင်းဆုံးလမ်းတွေရွေးလိုက်ပေါ့နော်ကိုပါဝင်နိုင်ဆက်ပြီးပြည်သူတွေကိုဆက်ကာကွယ်ပေးမပါဝင်နိုင်မပါဝင်နဲ့ပြီးတော့လည်းဆက်အနာရှင်ဘက်ကလည်းအရှင်တော်ကတော့ပေါ့ကွာပြည်သူတွေကိုကာကွယ်တာဆိုအခုကတော့လူတွေကသူတို့ကိုအကောင်လုံးကအဲ့လိုမျိုးတွေပြောနေတာဆိုတော့လေသူတို့ထဲကလည်းထွက်ချင်တဲ့သူတွေရှိတယ်လို့မထွက်ချင်တဲ့သူတွေရှိတယ်ဟုတ်တယ်မလားအရှင်တော်ကတော့တမတော်ကကောင်းတယ်ကွာနောက်ပိုင်းကျတော့ဘလူတွေဖြစ်သွားအောင်ညွှန်းလည်းမတည်တော့နော်ဒါပေမဲ့လည်းသူ့ကိုအားပေးထောက်ခံနေတဲ့လူတွေကလည်းဒီနေ့ချင်းရှိနေပါသေးတယ်ဘာပဲဖြစ်ပေါ့နော်ဆရာနာရှင်နဲ့ပေါင်းနေတဲ့